အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာဒီနေ့ည9ရက်သားမီးအားလုံးတို့အတွက်အလွန်အသုံးချအလွန်အကျိုးထူးဖြစ်စေတဲ့ရရလက်ဆောင်စကားလေးဥစွာပဏာမပါခြင်းပါတယ်နော်လူတော်တော်များများဟာဒုက္ခရောက်ပြီဆိုရင်အကူကယ်ရာတွေကိုအာဂုတကြီးရှိကြတယ်အာဂုတကြီးဖြစ်ကြတယ်ပေါ့နော်ဥပမာဆိုပါစို့ငွေကြေးနဲ့ပတ်သက်လို့ဒုက္ခရောက်ပြီဆိုရင်ငွေကြေးနဲ့ပတ်သက်တဲ့အတွက်အကူရကယ်ရာမျိုးစုံကြံစီကြတယ်ပေါ့နော်ကျွန်တော်ဘီရင်ဟောပြောတဲ့အခါမှာလဲဒုက္ခနဲ့ကြုံတွေ့ရတဲ့သူတော်တော်များများကရှာရှာဖူးဖူးဆက်ဆက်သွဲသွဲဆုံဆုံဆန်းဆန်းမင်းမင်းမြန်းနဲ့ဆုံးရတယ်အစဉ်ပြေနေကြတဲ့အတွက်ကတော့အလာဘာတလာဘာတွေ့ကြဆုံကြတာလွဲလို့เนาะဒီကိစ္စကြီးအတွက်တကူတကတ်เนาะအဲ့လိုမျိုးအကြောင်းမရှိကြအောင်အဲ့တော့ဒုက္ခဆိုတာတစ်ခါတလေမှာချမ်းသာခြင်းချမ်းသာဒုက္ခဟာဒုက္ခရောက်ဆောင်ပြီးလာလိမ့်ရှိရဲ့ဒုက္ခရောက်တာပဲဆိုပြီးတော့လေကိုယ့်ကိုသိပ်ပြီးတော့เนาะအဲပူပင်တော့ကမဖြစ်နဲ့ပေါ့လူတိုင်းဟာဒုက္ခရောက်ပြီးတဲ့အခါကြရင်ဒုက္ခချိန်လွန်သွားရင်ဒုက္ခချိန်ကိုပြန်ရောက်တာအဲကြောင့်ဒုက္ခရောက်နေတယ်ဆိုလို့လေအာငါတို့ဒုက္ခတွေရောက်နေပြီဆိုပြီးတော့မျောလင့်ချက်တွေလမ်းတွေပြောက်မသွားနဲ့ကျွန်တော်တို့ဒုက္ခရောက်ခြင်းဟာကျွန်တော်တို့ဒုက္ခချမ်းသာလမ်းကိုရောက်ဖို့အတွက်ဖြစ်ရတဲ့ကာလတခုပဲဒါကြောင့်မလို့မုံတိုင်းပြီးသွားရင်လေနီလေးလေပြေလေညင်းလာလေးရှိတယ်ပေါ့ဒါကြောင့်ဘလို့ဒုက္ခတွေပဲရောက်ရောက်ဒုက္ခဆိုတာတစ်သလုံးရောက်နေတာတော့မဟုတ်ဘူးဒုက္ခရောက်ပြီးရင်ဒုက္ခဆိုတဲ့အကြောင်းတခုကိုရောက်အောင်ပါပဲအေးအဲ့ဒီတော့ဒုက္ခရောက်နေတယ်ချမ်းသာနေတယ်ဆိုလို့လဲသိပြီးတော့เนาะအငါတော့တစ်သလုံးတော့ချမ်းသာနေတော့မှာပဲလို့လဲမတွင်းနဲ့ဒုက္ခချမ်းသာပြီးလို့ဒုက္ခဘုံအလှည့်ရောက်ရင်လည်းပဲကဲเนาะတူဖြစ်တော့နှံပေဖြစ်တော့ခံမယ်ဒါကြောင့်မလို့တန်တရားဟာအဖြူဝမဲ့အလင်းအမှောင်အကောင်းအဆိုးအမျိုးမျိုးတွန်တွဲပြီးတော့ပြောင်းလဲနေတဲ့ဈာထဲမှာလောကဓာတ်တရား၈ပါးတည်းကနေကောင်းတဲ့လောကဓာတ်ကိုရတဲ့အချိန်မှာလဲကောင်းကျိုးခံစားခြင်းနဲ့အတူကုသိုလ်တရားကိုမမေ့မလျော့နဲ့ဆိုးတဲ့လောကဓာတ်တရားကိုခံစားနေရတယ်ဆိုရင်လည်းပဲဆိုးတဲ့လောကဓာတ်တရားကိုခံစားရင်းနဲ့ကုသိုလ်တရားကိုလက်မလွတ်နဲ့မမေ့မလျော့နဲ့ပေါ့နော်အဲကြောင့်အပမာဒေတာတမ္မာဒေတာမမေ့မလျော့မပေါ့မဆသတိနဲ့နေကြလို့မြတ်စွာဘုရားရှင်ရဲ့နှုတ်ကပတ်ဒေသနာတော်ဟာအလွန်ရေးကြီးတဲ့ချမ်းသာသည်ဖြစ်စေ၊ဆင်းရဲသည်ဖြစ်စေ၊ဒုက္ခချမ်းသာဖြစ်နေသည်ဖြစ်စေ၊ဒုက္ခဆင်းရဲရောက်နေသည်ဖြစ်စေ။မမေ့မလျော့မပေါ့မဆသတိမလွတ်ဖို့ကနံပါတ်1အရေးကြီးတယ်ပေါ့နော်။ဒုက္ခရောက်တဲ့ဆိုလည်းပဲဒုက္ခကဒုက္ခချမ်းသာရောက်တဲ့အချိန်ရောရည်စရာပဲနော်။လူတော်တော်များများကျွန်တော်တို့တွေရောဟာတည်ခြင်းလောက်ဒုက္ခရောက်ဖူးတာတွေ။ဟာတည်ရခြင်းအသေးအသံဟာကိုယ့်အတွက်ဘဝတောင်ပြတ်သွားနိုင်တဲ့ဒုက္ခမျိုးတွေကြုံပြီးတော့ဖြတ်သန်းပြီးကမှကျွန်တော်တို့ရကောင်းကျိုးချမ်းသာရတာရှိတယ်။အဲ့ဒီအချိန်လေးတွေပြန်တွေးလိုက်ရင်အလွန်ကြီးစရာကောင်းတဲ့အခြေအနေပဲပေါ့နော်။ဥပမာဆိုပါစို့ပြီးခဲ့တဲ့သင်္ကြန်ကာလတုန်းကဆိုရင်ကျွန်တော်ကနော်ညာစည်းလေးမှာထွက်ပြီးပဲချမ်းကျော်ဝယ်တထောင်ပို့၂ထောင်ပို့ဝယ်ဖို့လို့စဉ်းစားရတယ်။စားပလိုက်လို့ဂုံးသွားမှလည်းစဉ်းစားရတယ်။အဲ့ဒီတတလုံးစားတဲ့ခါကျပဲချမ်းလေးနဲ့လက်ဖက်ကလေးနဲ့လည်းအစဉ်သဖြင့်စားတယ်။အော်ငါဘဝမှာလူတော်တော်များများတော့ငါကျွေးလိုက်တာငါစီလာတယ်ဆိုပေးလိုက်တာငါနဲ့တွေ့ရင်ငါကျွေးလိုက်ရမှာအားရတဲ့ကောင်။အော်အခုလည်းကြောက်ငါကပဲချမ်းကျော်လေးတထောင်ဘူးနှစ်ထောင်ဘူးတောင်ခက်ခဲနေပါလားဆိုတဲ့အချိန်မှာနော်ပြည်မျိုးကကိုတုတာတို့မရေးအောင်တို့လက်ဖက်ပဲကျော်စုံနဲ့လှုပ်တဲ့မိသားစုကဆရာခန့်ကျော်စွာစားကြတဲ့လောက်စားနော်လိုတဲ့အချိန်လှမ်းပြောအမြဲတမ်းဆရာခန့်ကျော်စွာအတွက်မိသားစုလိုညီကိုမောင်နှမလိုအစဉ်သိရှိရဲဆိုတဲ့အလူအတန်းစကားလေးနဲ့ကိုဘောအတွက်လက်ဖက်ပဲချမ်းကျော်ပြည့်စုံခဲ့တယ်အဲ့လိုနဲ့အဲ့လူတွေကပြည်မာဆိုတော့ရန်ကုန်မှာကိုကစတေးဟုံးဖြစ်တော့သူတို့လက်ဖက်ပဲချမ်းကျော်လဲကိုစီရောက်ဖို့မလွယ်တော့ဘူးကိုကလည်းသူတို့စီသွားယူဖို့မလွယ်တော့ဒီလက်ဖက်ပဲချမ်းကျော်ဆိုတဲ့ကိစ္စဒုက္ခကဩငါမှပေးမဲ့ကျွေးမဲ့သူတော်ရှိပါရဲ့နဲ့ငါနဲ့မရှိငါနဲ့တမျိုးတည်းတရွာတည်းတလန်းတည်းမရှိတော့ခက်ခဲပါလားဆိုပြီးတော့အဲ့လိုဆန္ဒဖြစ်တဲ့အချိန်ရောက်တော့ရန်ကုန်မြို့ပါပဲကိုအေးချမ်းဆိုတဲ့လူငယ်လေးတယောက်ကအာဆရာခန့်ကျွန်တော်ပဲချမ်းနေလက်ဖက်တွေဆရာခန့်တတ်တတ်လွတ်ဆတာဆိုတော့နော်ထောက်အကြောင်းကုသိုလ်ပြုမယ်ဆရာကုံသွားပြီဆိုဖုံးလေးတာဆက်လိုက်ဟလိုလေးတာလှုပ်လိုက်ပေါ့နော်သို့သောကုတဲ့လည်းငယ်တဲ့သူလည်းဖြစ်တယ်တယောက်နဲ့တနေရတလန်တကားလည်းဖြစ်တော့အာပဲချမ်းလေးတွေကုံသွားလက်ဖက်ခေးကုံသွားလည်းကိုယ့်အလေးနဲ့ကိုအားပြုစားတယ်ဒါပေမဲ့အခုနော်အဘမင်းသင်္ခါရဲ့28လုံးပတိအဋိဌံစိတ်တဲ့ခါမှာလက်ဖက်တွေပဲချမ်းနေဆိုတာကျွန်တော်3လေးလာစားရင်တော့မကုံတော့အောင်တောင်းပုံရပုံဖြစ်ပါတယ်နော်ကြွားတဲ့ဝါတဲ့သဘောနဲ့မဟုတ်ပါဘူးဒါကကံကြီးဝေးတဲ့เนาะအကျော်မျိုးစုံမိသားစုစင်ပေါင်ဝဲမျိုးကနေပို့လိုက်တဲ့လက်ဖက်ဒီအကျော်ဒီစီးဒီအဲ့ဒါဒီအားလုံးเนาะပေါ်ပေါ်များများ
နော်အပုံလိုက်နဲ့အဘဓာခမ်းမှာအဘကိုကပ်ပြီးတော့ကပ်မြောင်နေနဲ့ကျွန်တော်ကစားဝင်ရပြီအဲ့တော့ကျွန်တော်ပြောချင်တာကဟိုလက်ဖက်ပဲချမ်းလေးတထောင်မိုးဝယ်ရဖို့ကဒုက္ခဒုက္ခကြတော့ကိုကိုကိုလည်းဝမ်းနဲ့အမေရဒီလက်ဖက်ပဲချမ်းလေးတထောင်မိုးဝယ်ဖို့တော့ငါမှတော်တော်စဉ်းစားနေရပါလားပေါ့နော်ဒါပေမဲ့အဲ့ဒီဟာဒုက္ခအချင်းတစ်ခုကိုဖြတ်တာပေါ့အခုလက်ဖက်ပဲချမ်းဟာကိုလူတန်းတဲ့သူလက်ဆောင်ပေးတဲ့သူတွေရှိလာတဲ့ခါကျတော့အဲ့တုန်းကလက်ဖက်တထောင်မိုးပဲချမ်းတထောင်မိုးဝယ်ဖို့စဉ်းစားတဲ့ကိစ္စကိုအတော်ကြီးစရာကောင်းတယ်ပေါ့ဒါအနည်းစားဆုံးကျွန်တော်ပြောလို့ရတဲ့ဥပမာလေးတစ်ခုကိုပြောပြတာပါနော်အဲ့လိုပဲကျွန်တော်တို့အင်္ဂဝိဆာပညာရမှာယနေ့ဒီဥထိတ်တင်ထားတဲ့အကျော်အမော်ဆရာတော်ကတော့အင်္ဂဝိဆာဒီဃာကြီးကိုကျမ်းပြတဲ့တောင်တွင်းကြီးဆရာတော်ခင်ကြီးပြောပါဆရာတော်ခင်ကြီးပြောဟာအင်္ဂဝိဆာနဲ့ကျမ်းပြနေတဆူလတဆူလို့သမိုင်းတွင်အောင်ထင်ရှားတဲ့ဆရာတော်ကြီးအဲ့တော့ဆရာတော်ကြီးရဲ့ခေတ္တကနော်ဘယင်စနစ်ဆိုတော့မင်းပုံနာနန်းတွင်နန်းတွင်းနေရနန်းတွင်းမင်းပုံညာအိမ်ရှိမင်းသားเนาะနန်းတွင်းသူနန်းတွင်းသားတွေကကိုယ်ွယ်ပူဇော်တဲ့အပြင်တထင်းစကြော်တွေအစဆရာတော်ကြီးကိုလက်လွတ်လို့မရဘူးအကုန်လုံးကပူဇော်ရတယ်ပူဇော်တော့ဆရာတော်ကြီးကလည်းအင်္ဂဝိဇ္ဇာမှာเนาะတော့เนาะရှမ်းရှမ်းတော့ဆရာတော်ကြီးအဲ့တော့အင်္ဂဝိဇ္ဇာပညာရရနဲ့တိုင်းပြည်တာယာဖို့ဆိုဘယ်နှမှာဘယ်ပင်ဆိုင်လိုက်เนาะနောက်တစ်ခါဟိုစစ်မကြီးရတယ်ပုံမဲ့ဆိုဘလို့ဘလို့ဖျားမှာဘာလူထားလိုက်အိမ်ရှိမင်းသားကဘလို့တော်လှန်ပုံကိုင်းဘလို့လှုပ်လိုက်ဆိုတော့ရရရလေးနော်တိုက်ရိုက်တက်စင်နေအင်္ဂဝိဇ္ဇာနီးပညာရင်းနဲ့ပြောတော့မင်းပုံနာအကုန်လုံးတောင်တွင်းကြီးပဝန်းကျင်တခုနော်တခွင်လုံးကဆရာတော်ကြီးကိုပူဇော်ကြကိုးကွယ်ကြတော့သူ့မေကတနေ့ကြောက်ရောက်လာတယ်ရောက်လာပြီးတော့အဲသားမောင်မစင်မောင်စင်တရင်ကတော့အယရှင်မျက်နှာပြန့်နေတာပဲမင်းပုံနာတသေးတကြွယ်အလုံးစုံတော့ကိုးကွယ်တယ်ကဲအဲ့တော့ငါချမ်းသာအောင်တစ်ထက်လုံးတသေးတကြွယ်ဖြစ်အောင်ဘလို့လုပ်ရမလဲဆိုတော့ညီပေးသားမောင်ခဲပေါ့ကိုသားဖုန်ကြီးဆိုတော့လေမေလုတဲ့သူကရရကူလာပြောလိုက်တာပေါ့လာပြောတော့ဆရာတော်တွက်လိုက်ပြီးတော့ဘယ်နေ့ဘယ်ရက်ဘယ်ချိန်ဘယ်ခါဘယ်ကာလမှာဘယ်ရက်ကိုမျက်နှာမူဘယ်သူတွေနဲ့ပနေရဘယ်လူသူဘယ်သူတွေကိုပနေချိုးကန်ခတ်ပြီးဘယ်အစီအစဉ်နဲ့လုပ်ပြီးအိမ်ဆောက်လိုက်မေတော်ကြီးတသက်စားမကုန်ချမ်းသာလိမ့်မယ်အဲ့လိုတော့အိမ်ဆောက်လိုက်တာနဲ့ပဲမောင်စင်းရဲ့ဖုန်ကြီးရဲ့ချမ်းသာရောလားကဲကျုပ်ပြောတဲ့အတိုင်းသာဆောက်လိုက်စမ်းပါမေတော်ကြီးရဲ့မေတော်ကြီးအမြန်ချမ်းသာပြီးတော့တတိယကြွယ်ဖြစ်ပါလိမ့်မယ်ပေါ့နော်အဲ့တော့ခင်ကြီးပြောဆရာတော်ခင်ကြီးပြောမယ်တော်ကြီးလဲပြန်ပြီးချက်ချင်းပြန်လာတာပေါ့ပြန်လာပြီကဲငါမောင်စင်းရတော့ဟေးတသက်လုံးကချမ်းသာအောင်အိမ်ဆောက်လို့ပြောတယ်အဲ့တော့ဒီအိမ်ဖြက်ဒီနားမှာအိမ်ရောက်ဖို့အတွက်ဘယ်နေ့ဘယ်နေ့ကြာရင်ပနေ့ရိုက်မယ်ဘယ်နေ့ဘယ်နေ့ဘယ်သူတွေလူစုလူဝေးတွေနဲ့လှုပ်ထားပြီးတော့ဆရာတော်ကြီးအခါပေးတဲ့အချိန်ပနေ့တင်ဖို့လို့အတွက်တန်းစီစောင့်နေကြတယ်အဲ့ဒီမှာလမ်းလျှောက်တဲ့ပုံနာတယောက်ပုံနှဖြူတယောက်ကရှောက်သွားရင်ဟာလူစုလူဝေးနဲ့ဘာလို့ကိုစီစဉ်နေရလဲပေါ့အာရှေ့နိုင်ပိုင်းကြာရင်ဆရာတော်အချိန်ပေးထားတဲ့အတိုင်းဒီနေရာမှာအိမ်ပနဲ့တင်မလို့ပေါ့ဘုံနာတစ်ချက်ကြီးလိုက်ပြီးတော့ဟာမလို့တင်ဘူးအဲ့ဒီအချိန်ဟာမီးလောင်တဲ့အခါကြီးနော်အဲ့ဒီအချိန်ကိုစောင့်ရင်အဲ့ဒီအိမ်ကျိမ့်သေးပေါ့မီးလောင်မယ်ဆိုတော့ဆရာတော်ခင်ကြီးတော်အမေကဘုံနာနမိတ်မကောင်းတဲ့စကားကြီးလာမပြောနဲ့ငါဟာအခုနင်တို့သိနေတဲ့နော်မင်းဘုံနာကအစားတတိတကျွယ်ကူးကွယ်တဲ့ခင်ကြီးပြောဆိုတဲ့ဆရာတော်ရဲ့အမေပဲအော်ဆရာတော်ကြီးအမေပဲဟုတ်ကဲ့ဟုတ်ကဲ့ပေါ့ဘုံနာလည်းဘလို့ဖြစ်လို့ဆရာတော်ကြီးအေးသူပေးတာတဲ့အခါငါဆောက်တာပေါ့နော်ကဲဘလို့ဖြစ်လို့များဆရာတော်ကြီးကမီးလောင်တဲ့အချိန်ကြီးပေးပါလေအခါကြီးပေးပါလေဆိုပုံနာလဲဆက်သွားတယ်ပေါ့အဲ့ဒီအချိန်မှာအဲ့လိုဖြစ်တဲ့အချိန်မှာအာအခါကောင်းလေးရောက်ပြီကဲပနဲ့တင်ကြတော့ဟေးဆိုပနဲ့တင်ကြပနဲ့တင်နေပြီးတော့အိမ်ဆောက်ကြတယ်ပေါ့ဗျာတတ်မှတ်ထားတဲ့ရက်ရောက်တော့အိမ်ကပြီးသွားတော့ဆရာတော်ခင်ကြီးပြောအမေဆရာတော်စီပြန်ရောက်တယ်ဟဲ့မောင်မစင်းကြီးအိမ်ဆောက်ရင်တတိတကျွယ်ဖြစ်မယ်ဆိုလို့အိမ်ဆောက်တော့ပတ်စံတော့ဂုံသွားပြီအဲ့ဒါငူအိမ်ပြီးပြီကောင်းပါပြီတဲ့ဘယ်နေ့ဘယ်ရက်ကျရင်အိမ်တက်မင်္ဂလာလုပ်ပါတဲ့အိမ်တက်မင်္ဂလာလုပ်ပြီး9ရက်အတွင်းမှာတထေးသကြွယ်ကိုဖြစ်ပါလိမ့်မယ်ဟာကဲအဲ့ဒါဆိုလည်းသူပြောတဲ့ရက်တို့အိမ်တက်အောင်ပေါ့ဒါပေမဲ့လည်းအိမ်တက်ရင်တော့မနဲ့အာယုံဆုံးကိုဘာလိဘလူဟင်းတွေချက်ပြုတ်ပြီးဘလူကတ်မယ်ပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒါလေးကိုလည်းညလေးကကြိုးကြိုးတင်းတင်းချက်ပြုတ်ကြော်တော်ပြီးတော့မနဲ့အာယုံမှာဖျားမှုပြုတဲ့တန်ခါတော်ရှင်သူမြတ်တွေကိုဆွန့်ကတ်မယ်ပေါ့အဲ့ဒါနဲ့ဆရာတော်ခင်ကြီးပြောအမေအားတဲ့အိမ်နဲ့ရောက်တော့နောက်နေ့အိမ်တက်မင်္ဂလာလုပ်မယ်နေညမှာဆွန့်ကတ်တဲ့ပူဇော်ပွဲလုပ်ဖို့အတွက်ဆွန့်ဟင်းတွေထမင်းရိုင်ချက်တယ်အဲ့လိုချက်တဲ့ခါလေးရောက်လေရောက်ကောညာလုံးအော်ဆရာတော်ခင်ကြီးပြောရဲ့အမေအိမ်ကအိမ်တက်မင်္ဂလာပွဲလုံးမှာအဲ့လိုအိမ်တက်မင်္ဂလာပွဲလုံးပြီးရင်လည်း9ရက်တွင်တတိယကြွယ်ဖြစ်မယ်လို့ဆရာတော်ကအခါပေးထားတယ်ပြောတယ်ဆိုတဲ့သတင်းကလည်းအဲနော်အရရအမျိုးမျိုးရပြန့်နှံ့နေပြီပေါ့အဲ့ဒါနဲ့အဲ့ဒီညမှာလည်းလူစုံတက်ဆုံချက်ကြပြုတ်ကြကြော်ကြလော်ကြပြီးတော့ညာဘက်ဘူးဘက်မှာကြော်ကြရင်းနဲ့ကဲအာယုံမတက်ခင်လေတို့ခဏနားကြရအောင်ဟိတ်ဆိုတဲ့အချိန်မှာတိမ်လုံးအိပ်ပျော်သွားကြအိပ်ပျော်သွားတဲ့ခါမှာမီးကျွင်းမီးကြံလေးတစ်စနဲ့စပြီးတော့အတိဆက်ဆက်ဆောက်လုပ်ထားတဲ့အိမ်ကြီးကိုမီးလောင်သွားပါလေရောပေါ့နော်မီးလောင်သွားချိန်မှာလူတွေနိုးတော့အာဟုံးတိုင်းတိုင်းနေဖြစ်သွားပြီအိမ်ကလည်းမီးတွေလောင်နေပြီ
အဲ့တော့เนาะအဲပေါ့ကျွန်တော်တို့ဒီချိန်မှန်းကြည့်ရမယ်ဆိုတော့3နာရီ4နာရီဝန်းကျင်ပေါ့အာယုံမတက်ခင်စัจ java ပေါ့เนาะမိတွေဝန်းကျင်လာဟာမိတွေတက်ကြပြူကြဟာအိမ်ကတိုင်းနောက်ကြအိမ်တလုံးလုံးပြာကြသွားတယ်မိလောင်ပြီးသွားတယ်မိလောင်နဲ့ပြီးနေတော့ဆရာတော်ခင်ကြီးပြောအမေကဟမ်ငါ့ကိုပုံနာအိမ်ဗနဲ့ချာလုံးဟာမိလောင်မဲ့အခါလို့ပြောရတော့ငါကဟင်သားသမီးယုံဇုံလုံးကမ်းမဲ့ဒီမောင်မစင်းငါနဲ့တော့တွေ့မယ်ဆိုပြီးတော့ချိန်လုံးကမ်းပြီးတော့ကြောင်းပြေးတယ်ချိန်လုံးကမ်းပြီးကြောင်းပြေးတာသူများတွေကိုကြတော့ဟမ်ချမ်းသာအောင်လုပ်ပေးသလေးຢາລູດແດ່ອောင်ລົກໄປດະລີດຈ່ວຍພິ່ນອောင်ລົກໄປດະລີຫັ້ນງາກະວິນແນ່ມ້ວຍບີ້ລ້ວຍບີ້ມ້ວຍຖ້າແດ່ມາເອຈາດີລູເຈຊູສັດໄລດາບໍລີຫັ້ນກ້ອງຢາໄດ້ລະບໍອໍຈີຫິນຈັນແນ່ໂອເວຈ െയി ລົງກາຍມີດໍມີລောင်ພິ່ນຫນີບີດໍພຸ້ງຈ້າງອໍມູລິນອາອີບໍວິນລີວິນລິນປິດແຕດວ່າດາຈ້າງຕົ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 ງສໍຕະລົນລີບໍມາສຽດໍຍີອະແມນແນ່ຈ െയി ນແບບໍອາຈັດສີກັນແນ່ອາພຸ້ງຈີຈ െയി ນແນ່ຈັດສີກັນແນ່ວິນຊາລາໄຊບີດໍບໍມາຕະລົນບໍມາສອງກ້ອງມູຊົມມີອ້າຍໃນແປົນນັ້ນຊິແດ່ເນຍາချိန်လုံးနဲ့ပြည့်ပြီးတော့တင်မားရီ6တွေနောက်ပုံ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 နဲ့ရိုက်တာအချက်အစိတ်30ပေါ့ဒေါသတကြီးနဲ့ရိုက်တာဟင်လောက်တောင်မှမိဘကိုကျေးဇူးစားတဲ့ဖုန်းကြီးပေါ့နော်ဝုံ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 ဆိုရိုက်တဲ့ခါလေးရောက်တော့ဟိုကတလွန်အောက်ကနေအတန်တန်ထွက်လာတယ်တဲ့မေတော်ကြီးအိမ်မီးလောင်သွားပြီလားဟာမလစ်တော့အိမ်မီးလောင်သွားပြီလားဟာကိုတော့ဘယ်မှာတော့မဟုတ်ခုနကသူရိုက်နေတာဆောင်းပုံကြီးပေါ့နော်ဟိုကသူကတလွန်အောက်မှာဖုန်းကြီးကဝင်ပုံနေတာပေါ့ဟာဟာလောင်သွားပြီလားလောင်သွားပြီအကုန်ရောတစ်ခုမှကိုမကြံဘူးပေါ့မေတော်ကြီးတဲ့ဒီတစ်ခုလေးပဲဒီစကားလေးတစ်ခွန်းပဲယုံကြည်ပါတဲ့တချို့ကိစ္စတွေဟာဒုက္ခရောက်ပြီးမှဒုက္ခရောက်တယ်တဲ့အခုလည်းမီးလောင်ပြီးသွားမှတတိဖြစ်မဲ့အကြောင်းပဲတဲ့အဲ့တော့ပြန်ပါတဲ့ပြန်သွားပြီးတော့အခုမီးလောင်သွားတဲ့အရင်တောင်ဘက်မှာတရက်ပင်ကြီးရှိတယ်တရက်ပင်ကြီးကိုလည်းအဲ့ဒီအကိုင်းတစ်ကိုင်းကိုမီးမြိုက်ထားတယ်အခုနေထွက်လာတဲ့အခါမှာအဲ့မီးမြိုက်ထားတဲ့အကိုင်းအရိပ်ရတဲ့နေရာမှာလူတရက်မျိုးအောင်တူးလိုက်ပါတဲ့အဲ့ဒီပြီးရင်တော့တတိဖြစ်ပါလိမ့်မယ်ဒါနောက်ဆုံးတော့ဒီနောက်ဆုံးအနေနဲ့တော့ဒီကိစ္စတခုကိုသွားတူကြည့်လိုက်မယ်အဲ့လိုတူရင်ဘာဖြစ်မှာလဲပေါ့ရွှေဝိုးတွေတွေ့ပြီးသတိဖြစ်ပါလိမ့်မယ်သွားတူလိုက်ပါတဲ့အဲ့လိုပြောလိုက်တယ်ပြောတော့မီးလောင်မှလည်းကြိုးတိနေတယ်ဒါမီးလောင်ပြီးမှချမ်းသာမယ်လို့လည်းဟောခဲ့ရန်ထုတ်နေတယ်ရွှေဝိုးတွေ့မယ်လို့လည်းနမိတ်ကဖတ်နေတယ်ဆိုတော့ဆရာတော်ခင်ကြီးပြောအမေလည်းကြိမ်လုံးဘေးချပြီအေးငါတော့သွားတူကြည့်လိုက်မယ်ပေါ့ဟဲ့ပြီးရင်တော့တွေ့ကြသေးတာပေါ့လို့ညိုးပြီးပြန်လာတယ်ပြန်လာတော့မီးရဲ့ညင်တတော့သူအဲ့နော်ဒူဒူမပေါ့အဲ့လိုညီရွှေမျိုးသားချင်းတွေကိုအဲ့အဲ့လိုလိုတော့ငါပြောလိုက်တယ်ကဲအဲ့တော့ယုံဒီရှိတယ်မယုံဒီဖြစ်စေအဲ့အရေးကြတဲ့နေရာနော်အရေးကြတဲ့နေရာမှာလူတရားငါ့ကိုဝိုက်တူကြဟေးဆိုတူလိုက်တဲ့အခါမှာတဲ့ရွှေအိုးကြီးတွေတွေ့ပြီးတော့ဆရာတော်ခင်ကြီးပြောမိခင်ဟာတတိတကြွယ်ဖြစ်ပြီးတော့เจ้าအလူရှင်သိန်းအလူရှင်ဖရာကုသူနော်သာသနာကုသူပြုနိုင်တဲ့အထိတတိတကြွယ်ဖြစ်သွားတဲ့အကြောင်းနော်ပုံမြင်လို့ဌာနာကြီးလို့နော်တမိုင်းရာဇဝင်လို့ ਨੇ ကျွန်တော်တို့ဆရာတွေအစဉ်ဆက်ကောင်တစဉ်စကားတစဉ်သားလက်ခံလာခဲ့ရတယ်အဲ့တော့ပြောကျင်တဲ့စကားကတော့တချို့ကိစ္စတွေမှာเนาะဟိုကင်းကြားကစားကြသလိုပဲတကောင်ကျွေးပြီးနှကောင်စားတာလို့အကွက်တွေရွှေ့တာလို့ပြောင်းတာလို့ဆိုတာတွေရှိတယ်။အဲ့ဒီလိုပဲဂံမီရနဲ့ပတ်သက်တဲ့ပညာရက်တွေမှာလဲအဲ့ဒီလိုမျိုးမီးလောင်တဲ့အခါကိုဖန်အဲ့ဒီလိုမျိုးမီးလောင်တိုက်ပြီးကမှအဲ့ဒီရွှေဦးတွေပေါ်အောင်လဲဆောင်ရွက်သွားတဲ့ပညာရက်တစ်ခုကိုလဲမျက်စာပြစ်ပြသွားတာပေါ့เนาะအဓိကကတော့တချို့ကိစ္စတွေဟာဒုက္ခချမ်းသာဟာဒုက္ခရောက်ဆောင်ပြီးကိုယ့်စီကိုလာတတ်ပါတယ်။ဒါကြောင့်လို့ကျွန်တော်မိတ်ဆွေများထဲမှာဒုက္ခရောက်နေတယ်ဆိုရင်လဲစိတ်မညစ်နဲ့ไอ้กองนี่ก็ทุกข์ชันตาဖြစ်မဲ့กองนี่ก็ဒုက္ခရောက်ဆောင်ပြီးကိုယ့်စီကိုရောက်နေတာမျိုးလဲဂျုံတတ်ပါတယ်ကျွန်တော်ဘဝမှာကျွန်တော်ဟာတိတ်ကိုသဘောသာကောင်းတဲ့သူလို့ဒီလို့မပြောရင်တောင်မှတော်တော်များများပုံမှာတော့ကျွန်တော်အာနာတတ်တယ်လိုက်ရောတတ်တယ်ခွင့်လွတ်ပေးတတ်တယ်အဲ့လိုအာနာတတ်လိုက်ရောတတ်ခွင့်လွတ်ပေးတတ်တာတွေအားလုံးကတစ်ခါလေးကိုကောင်းမောကိုဒုက္ခတုံးနေရွတ်ထားပို့ထားတယ်လို့မျိုးဖြစ်ရတယ်အများကြီးပဲဒုက္ခရောက်တာတွေအများကြီးပဲအဲ့လိုဒုက္ခရောက်တိုင်းလဲကျွန်တော်အဲ့ဒီအကြောင်းအရာလေးကိုတွေးပြီးတော့အော်ငါဒုက္ခရောက်တဲ့ဆိုတာဒုက္ခချမ်းသာတွေကဒုက္ခရောက်ဆောင်ပြီးရောက်နေတာပါမကြခင်တော့ကိုကဒုက္ခချမ်းသာဖြစ်သွားမှာပဲလို့လဲအမြဲတမ်းစိတ်နှလုံးတွင်းပါတယ်အဲ့တော့ဘယ်လိုဒုက္ခဘယ်လိုခက်ခဲပဲရောက်နေနေကျွန်တော်တို့ဟာဒုက္ခချမ်းသာအလဲကိုပြန်ဆောင်နေရမယ်အလဲမြဲမြဲရောက်ဖို့အတွက်ကျွန်တော်ကြိုးစားရမှာဖြစ်ပါတယ်နော်အဘမင်းသိခါကတော့ဘာပြောသွားလဲဆိုတော့ဟဲ့ကောင်နေတဲ့ဒုက္ခဆိုတာစားပွင့်လေးတွေပဲကွာတယ်သူမပိုင်လဲမမိန်ဘူးတဲ့အေးဒါပေမဲ့ဒုက္ခတော့အများကြီးအယောင်မခံနဲ့ပေါ့ကွာတဲ့သူများသွားရင်တော့တွေးတိုးတယ်ကွာတဲ့ဆိုတော့ကစားပွင့်လေးများနဲ့တူတဲ့ဒုက္ခဧည့်သည်တွေရောက်လာရင်ကိုကခွဲကြမ်းစိတ်ပြပြီးကောင်းကောင်းအသုံးချတတ်ပြီးရင်เนาะအရသာကောင်းကောင်းခံစားပြီးရင်ဒုက္ခချမ်းသာရောက်အောင်ကြိုးစားကြပါလို့ဒီနေ့ညစကားလက်ဆောင်ပါเนาะဒုက္ခဧည့်သည်များအကြောင်းပြောရင်းနဲ့ကျွန်တော်ဒုက္ခတွေကိုနှင်ထုတ်ပြနိုင်တဲ့ယရရာလေးတစ်ခုအကြောင်းအတူလေးပြောပြမယ်เนาะအဲ့ဒါကဘာလဲဆိုတော့ပစ္စေကဗုဒ္ဓတွေကိုရည်စုပြီးတော့စွန့်ကတ်တဲ့ကုသိုလ်လေးပါဒီညတော့ဒါပဲပြောမယ်မနေ့ပိုင်းညချင်းအဲအကြောင်းပြောဖို့လို့နော်ပစ္စေကဗုဒ္ဓတွေကိုရည်စုပြီးစွန့်ကတ်ရင်တဲ့ချက်ချင်းဒုက္ခကနေလွတ်တယ်တဲ့ပစ္စေကဗုဒ္ဓတွေကိုရည်စုပြီးစွန့်ကတ်ချက်ချင်းလွတ်တယ်
ချက်ချင်းလွံ့မြောက်တယ်ပေါ့နော်အဲ့တော့လွယ်လွယ်ပြောမယ်ဆိုရင်တော့မိမိရဲ့မွေးနေ့မနေ့တိုင်းမနေ့အာယုန်တက်မှာမနေ့အာယုန်တက်မှာပေါ့နော်ယူကိုမျိုးပါတော့ဆွန်းကိုပြည့်စေကဗုဒ္ဓဖះရှင်တို့အားပြည့်စေကဗုဒ္ဓဆိုဖះငယ်လို့လဲနော်စာမှာသုံးတယ်ဒါပေမဲ့ပြည့်စေကဗုဒ္ဓဖះရှင်တို့အား तू ကတပ်ပိညုဖះရှင်ရဲ့အောက်ကပြည့်စေကဗုဒ္ဓတွေဖះနော်တရားမဟောတဲ့ဖះတွေပေါ့ပြောမယ်ဆိုတော့ဖះအဖြစ်ပွင့်သွားတယ်ဒါပေမဲ့တပ်ပိညုဖះရှင်မဟုတ်ဘူးပြည့်စေကဗုဒ္ဓဖះတော့ဖះဒါပေမဲ့အဲ့ဒါကြောင့်ဖះဖះငယ်လို့လဲပြောစာရီမှာသုံးကြတာပေါ့နော်ပြည့်စေကဗုဒ္ဓဖះရှင်တို့ကိုယိုကိုးပါးနဲ့မနဲ့အာယုတက်မှာစွန့်ကပ်ရင်ကြုံနေတဲ့ဒုက္ခတွေအလုံးလွတ်ပါတယ်အကယ်၍ယူကိုပါဝယ်ဖို့လိုတော့ဒုက္ခရောက်နေတယ်ဆိုရင်နဲ့စွန်ကိုစွန်စားဘူးလေအနေငယ်၉ခုစီ ਉ လည်းအနေငယ်၉ခုစွန်ရယ်စားရယ်စီရယ်၃မျိုးကိုတဲ့ပကံလေးထဲမှာထည့်ပြီးတော့ပြည့်စေကဗုဒ္ဓတွေကိုရည်စုပြီးလှူပါတယ်တပိတော့ဘာဖြစ်နေတဲ့ဒုက္ခကြီးကလွတ်ပါစေဘယ်ပြဿနာကြီးကနေလွတ်ပါစေလို့ဆုတောင်းရင်နဲ့ဆုတောင်းချက်ချင်းပြည့်တယ်တဲ့အဲ့တော့အဲ့ဒီပြည့်စေကဗုဒ္ဓတွေကိုဆုတောင်းတဲ့ရာဇဝင်နဲ့ပြည့်စေကဗုဒ္ဓတွေကိုပူဇော်တဲ့ပိဋိတော်အကြောင်းကိုမနက်ဖန်ည9နာရီခွဲကြရင်တခန္တနာเนาะကြကြနနပြောပြပေးပါမယ်ဒီနေ့တော့ဒုက္ခလွတ်မြောက်အောင်ပြည့်စေကဗုဒ္ဓတွေကိုဆွန့်ကပ်ပါလို့အတူချုပ်ကလေးเนาะစကားလက်ဆောင်ပါလိုင်းเนาะဒုက္ခချမ်းသာတွေကဒုက္ခရောက်ဆောင်းလာတဲ့ဒုက္ခဧည့်သည်တွေကိုအကျိုးရှိရာရှိကြောင်းဖြစ်အောင်ကြိုးစားအားထုတ်တော်မူနိုင်ကြပါစေလို့မေတ္တာပို့တာပါတယ်เนาะ